ောင်းနှင်းချင်းမျိုးနယ်ပြည်သူစာကြည့်တိုင်းမှာအင်္ဂလိပ်စာစွမ်းရည်ပြိုင်ပွဲကျင်းပပြုလုပ်တဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။မကွေးတိုင်းဒေသကြီးတောင်းနှင်းချင်းမျိုးနယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမျိုးနယ်ပြည်သူစာကြည့်တိုင်း Community Center မှာယမန်နေ့နဲ့9နာရီခွဲကအင်္ဂလိပ်စာစွမ်းရည်ပြိုင်ပွဲကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။အရီပြိုင်ပွဲကိုအင်္ဂလိပ်စာ 4K သင်တန်းကိုတက်ရောက်သင်ကြားလျက်ရှိတဲ့ကျောင်းသားကျောင်းသူ45ဦးအနက်16ဦးပါဝင်ရှင်းပြန်ခဲ့ကြပြီးကျောင်းသားတဦးချင်းအလိုက်မတူညီတဲ့အကြောင်းအရာများကိုမြန်မာဘာသာမှအင်္ဂလိပ်ဘာသာသို့ပြန်ဆိုရခြင်းဖြစ်တယ်လို့သိရပါတယ်။ကလေးတွေကိုလည်းတောင်းခံလို့ရတယ်။မင်းတို့အစီဖြစ်မလား။သိကြည့်ပါမြန်မာလူပါသိပြီမယ်မြန်မာလူဆိုင်သိပြီမယ်မြန်မာလူစိတ်မှအဲ့မှာအင်္ဂလိပ်လိုကိုယ်ကိုကြည့်တော့ဒီကြည့်ကြည့်ပါဖိလို့ပြောတာပေါ့။အဲ့လိုပြောရသူကလွယ်လွယ်လွယ်ကတည်းကဒီအင်္ဂလိပ်လို့စာရင်းနှီးတဲ့ကုန်းစကြလာမယ်ဘပ်လာမယ်ဟောပြလာမယ်အဲ့ဒီမှာသူကမင်းရင်းကိုသူရအောင်မှတ်တယ်ဖတ်တယ်လေ့လာတယ်အဲသူတို့သင်တာလူလူချင်းချင်းတွေတော်တော်ကိုတူးခဲ့ခြင်းနဲ့တော်တော်ကိုတက်ခြင်းနဲ့အဲ့တော့ကဘာနဲ့ဘလို့ရင်မောင်းတမ်းလဲဆိုတဲ့မာနစိတ်ကိုကောင်းလို့မှအပြည့်အဲ့လိုဖြစ်တဲ့ကလေးကိုစာပေးပေးရတဲ့ခကြတော့တော်တော်ကိုလည်းဝန်တာပြီးပြီးကြည့်ပါလေ။တရားလည်းပြမတဲ့လူကိုမတင်ဘူး။သိပြီးနေရင်သိပြီးတဲ့သူကလည်းသိကျက်တော့တဲ့။ကျောင်းသားကျောင်းသူများ၊နေရာတီကျောင်းပေးရမှာအချိန်ကိုအကျိုးရှိစွာအသုံးချတဲ့စီရန်ကျောင်းပညာရေးမှာအထောက်အကူဖြစ်စေရန်စာကြည့်တဲ့များကိုဝင်းထွက်သွားလာတတ်တဲ့အလေးအထားဖြစ်စေရန်စာကြည့်တဲ့များနဲ့ရင်းနှီးကျွမ်းဝင်စေရန်အတွက်မျိုးနယ်ပြည်သူစာကြည့်တဲ့မှာအင်္ဂလိပ်စာ 4K သင်တန်းကိုပညာဒါနအဖြစ်မတ်လ၁ရက်နေ့မှာစတင်ဖွင့်လှစ်သင်ကြားပေးလျက်ရှိပြီးမေလ31ရက်နေ့အထိ၃လကြာဖွင့်လှစ်သင်ကြားပေးသွားမှာဖြစ်ကောင်းအပတ်စဉ်သတင်းလာရင်းမှတောက်ချနေ့အထိနံနက်၈နာရီမှ၉နာရီခွဲအထိသင်ကြားပို့ချပေးလျက်ရှိပါတယ်။ဒီအင်္ဂလိပ်စာစွမ်းရည်ကျန်ပွဲကိုကျင်းပပေးတဲ့အခါမှာတမီးတို့ဒီသင်္ကန်းထဲမှာမြင်လာသင်ကြားပေးရတဲ့နေရာရည်တွေနဲ့ပတ်သက်ပြီးတမီးကတော့ချနိုင်တယ်တော့ကောင်းကောင်းကိုတော့ချနိုင်တယ်ဆိုတော့ကိုကိုလူပြီးလာရတယ်ကိုဘလောက်ပြင်းစံနဲ့ပြတ်တက်ပြီးတော့တက်မြောက်နေပြီတဲ့အမီဘဲစင်ကြီးရောက်နေပြီတဲ့ဆိုတာကိုလည်းကိုကိုလူပြီးနိုင်လာတယ်အမီရဒီအမေရန် great night နေပြီးတော့ great down တက်ရောက်မဲ့ကျောင်းသားတယောက်ဆိုတော့တုံးကတုံးပေးတဲ့တုံးကပြန်မှာအမီရဒီတင်တန်းကိုလာတဲ့အခါမှာအမီရကျင်းဆိုရင်အစေတတာမှာအမီနည်းနည်းညာဘက်ကနေပါလို့ပြောရမယ်။ဒီနောက်တက်လိုက်တဲ့အခါမှာတကယ်အထက်တန်းဆိုင်ကိုအထက်တန်းဆိုင်ကိုနည်းနည်းဟိုအင်္ဂလိပ်စာနဲ့ပတ်သက်ပြီးစိတ်ကိုပို့ပေါ်ပါနဲ့တွားနိုင်တယ်။ဒီနည်းလေးအင်္ဂလိပ်စာဒီနောက်တက်ရောက်လိုက်တဲ့အခါမှာပုံပုံရုံကြီးမှုကိုရှိလာတယ်လို့တမညာထင်တယ်။ပြောတမညာဒီဒီနောက်ကိုမတက်ခင်ပါဘော။မတက်ခင်ပါဆိုရင်ဒီတင်နာအဲဒီစာတင်ကြားပုံကကျနေအမီငယ်တော့တက်ခဲ့တင်နေနေသူမလား။ဒီလားဆိုရင်ကိုကစိတ်ကို short ထားရပေါ့ဒါပေမဲ့ဒီတင်နာကိုတက်လိုက်တဲ့အခါမှာဆရာကြီးကကျင်းတဲ့တင်နာကိုနေတယ်မတူဘူးအဲတမီးရဲ့အင်္ဂလိပ်စာစကေးကိုထပ်ပြီးတော့တဆင့်တက်ပြနေအောင်တရားတမီးကိုတင်ကြားပေးခဲ့အဲ့ဒီတော့တမီးအဲအရင်လေးပြောပါနဲ့တမီးအထက်တန်းမှာလည်းအထက်တန်းကိုတက်ဖို့တွေ့ရတယ်တမီးယုံကြည်မှုရဲ့အင်္ဂလိပ်စာနဲ့အများကြီးရှိလာပါပြီအဲ့တော့တမီးဆရာကြီးကိုအဲကျေးဇူးအများကြီးတင်ပါတယ်ရှင်တောင်ရင်ကြီးမျိုးနဲ့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနအနေနဲ့နေရာတီကျောင်းပေးရန်အားလဲရရှိကာလမှာကျောင်းသားကျောင်းသူများအသိပညာဘူဒုသအရာရှိစေဖို့နဲ့ကာယညာနာဆွမ်းရည်များဖွံ့ဖြိုးတိုးတက်စေဖို့အတွက်ပြန်ပွဲများပုံမှန်ဆောင်ရွက်ပေးခြင်းနဲ့စောင့်စားဆောင်များငှားရမ်းပေးခြင်းလုပ်ငန်းများကိုလည်းဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါတယ်ဒီသတင်းကိုတော့ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနတောင်ရင်ကြီးမျိုးနဲ့ရုံကရိုက်ကူးပေးဖို့ထားတာဖြစ်ပါတယ်